စီးချိုရှိတဲ့ကိုဝင်ဆောင်မျိုးသမီးတွေပေါ့အမရဲ့သူတို့အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကိုဝင်ဆောင်ရှာမှုပေါ့နော်မဆိုရင် antenatal care မှာဆိုလို့ရှိရင်ဘလိုဂယုတစိုက်ပြုမှုသင်ပါတယ်လဲပုံမှန်တခြားပေါ့နော်တခြားမိမိတွေပေါ့နော်တခြားကိုဝင်ဆောင်တွေထက်ဆာလို့ရှိရင်သူတို့ကဘလိုတွေများပို့ပြီးတော့တတိထားရမလဲပေါ့နော်ကျွန်တော်တို့ ਨੇ ပုံမှန်အမြဲတမ်းပြနေတဲ့အချိန်တွေမှာဆိုရင်ဘာတွေပို့တတိထားရမလဲဆိုတာလေးဒီမှာအသိဝင်ပြပါခင်ဗျာဝင်ဆောင်ခင်ဆောင်ရှောက်မှုနဲ့ပတ်သက်လို့ပြောရရင်ဆရာကြီးအခုကိုပြောသလိုပဲစီချိုသွေးချိုရှိပြီးသားလူကကိုဝင်ဆောင်ရှောက်မှုခံယူမယ်ဆိုရင်ကိုဝင်မရှိခင်တည်းကဘယ်အချိန်မှကိုဝင်ယူလို့ရပြီလဲ pre pregnancy counseling နဲ့ pre pregnancy care ကိုဝင်မရှိခင်တည်းကစပြီးတော့ဆရာမကြီးတို့ကဆောင်ရှောက်ပါတယ်နော်အဲ့တော့ဆရာမကြီးတို့ရောဆရာကြီးကိုကိုရောတွဲပြီးတော့ကြည့်ပါတယ်နော်ကိုဝင်ယူဖို့လို့အကောင်းဆုံးအချိန်မှကိုဝင်ကိုယူပါတယ်ကိုဝင်ယူခိုင်းလို့ကိုဝင်ရပြီဆိုရင်ဆရာမအကြမ်းမြင့်အဖြစ်ဆိုရင်ကိုဝင်ကိုအပိုင်း၃ပိုင်းခွဲလိုက်မယ်ပေါ့ပထမ၃လကာလနော်ဒုတိယ၃လကာလတတိယ၃လကာလနော်ဆိုတော့ကိုဝင်ကနော်၉လလွယ်၁၀လပွားဆိုပြီးတော့နော်စကားပုံလေးရှိတယ်ဟုတ်ကဲ့ပါအမ၃လ၃လစီခွဲလိုက်မယ်ဟေးဆိုရင်ပထမ၃လမှာဒီကိုဝင်လေးကိုနော်ပထမ၃လတည်းကနော်ကိုဝင်ကိုမှန်မှန်ကိုအပ်နေရမှာမြမပြီးမှာနော်အတိများနေတာကခလေးလုံးမှာကိုဝင်အပ်လို့ရတယ်လို့သိတယ်။နော်အဲ့ဒါကိုအခုအချိန်ကနေစပြီးဆရာမကြီးကနားထောင်နေတဲ့လူကြီးအကုန်လုံးကိုတဆင့်စကားတဆင့်နားနဲ့နော်ဆက်ဆင့်ကမ်းပြီးတော့ပြောစီခြင်းနဲ့စီချိုတွေးချိုရှိတဲ့လူကြီးကိုဝင်မဆောင်ခင်တည်းကကိုဝင်အပ်ရမယ်။ဘာဖြစ်လို့လဲအကောင်းဆုံးအချိန်ဒီမှာကိုဝင်ဆောင်ရမယ်။ကိုဝင်ရှိတာတည်တည်ခြင်းနဲ့ကိုဝင်အပ်ရမယ်။စီချိုတွေးချိုမရှိတဲ့လူကြီးလည်းကိုဝင်ရှိတာတည်တည်ခြင်းကိုဝင်အပ်ရမယ်။နော်ကိုဝင်ကိုပြတယ်ကိုဝင်ကိုအပ်တယ်ကိုဝင်ကိုစောင့်ရှောက်မှုခံယူတယ်ဆိုတာကလေးလုံးမှကလေးအသက်ဝင်မှအပ်ရတာမဟုတ်ဘူးเนาะကလေးလုံးမှလက်ခံနေလို့เนาะအရက်ထဲမှာတည်နေတာမှားတယ်เนาะကိုဝင်စရှိတာတည်တည်ခြင်းเนาะအခုဆိုရင်စီးတွေစစ်လိုက်တော့လူတွေကတည်ကြတယ်ကိုဝင်ရှိတယ်ဆိုတာအဲ့ဒီကိုဝင်ရှိတာတည်တည်ခြင်းဆရာမတို့စီကိုဝင်လာအပ်ရမှာဖြစ်ပါတယ်เนาะအဲ့လိုအပ်တယ်ဟေးဆိုရင်ဆရာမတို့ကကိုဝင်စောင့်ရှောက်မှုမှာเนาะမိထားတယ်လို့ကိုဝင်စီချိုသေးချိုရှိတဲ့လူနဲ့တာမန်နဲ့ကြွားသလားဆိုတာမန်မှလည်းစောင့်ရှောက်တာပဲအကုန်လုံးကိုစောင့်ရှောက်တာဟုတ်ကဲ့ပါဒါပေမဲ့စီချိုသေးချိုရှိတဲ့လူတွေကြာလို့ရှိရင်ဆရာမတို့ကเนาะစောင့်ရှောက်ကုသမှုမှာเนาะသူကထက်လောင်းပြီးတော့เนาะပုံမှန်ထက်ဆိုင်เนาะပို့ရတာလေးတွေရှိတယ်ဟုတ်ကဲ့ပါအမဆိုတော့ပုံမှန်မှာကိုဝင်ပထမ၃လကိုအားလုံးကိုကိုဝင်လာအပ်စေခြင်းတယ်အားလုံးလာအရင်ဆရာမတို့ကိုဝင်နှမလောက်မှာเนาะဒီကလေးလေးကเนาะမိခင်ရဲ့တအိမ်တွင်းမှာကိုဝင်တည်တာတည်ကြရဲ့လားနော်ကလေးလေးကအသက်ဝင်ရှင်သန်နေပြီလားဆိုတာကိုကိုဝင်ရှစ်ပတ်ဆယ်ပတ်မှာဆိုရင်ကလေးလေးကိုကောင်းကောင်းတပ်ပုံရိုက်လို့ရတယ်အာထရာဆောင်းနဲ့ကြည့်လို့ရတယ်နော်လူတွေကအာထရာဆောင်းကြည့်တယ်ဆိုမြမတပီလုံးကလူတွေနော်တော့ရွာလူတွေပါသိတယ်နော်သိတယ်ဆိုရင်ဆရာမတို့ကဘိုင်းပေါ်ကနေလက်နဲ့ဆိုင်ရင်အဲ့ဒီကိုဝင်စမ်းလို့မရသေးဘူးဆရာမကြီးတို့စမ်းလို့မရဘူးနော်စမ်းလို့မရတဲ့ကိုဝင်လေးကိုအာထရာဆောင်းလုပ်ကြည့်ရင်သိတယ်သိရဆိုဟာကလေးလေးကကောင်းနေနော်မိခင်ရဲ့နော်တဲ့အိမ်ထဲမှာနော်ကောင်းမွန်စွာနော်အသက်ဝင်လှုပ်ရှားနေပြီဆိုတာကိုသိရပါတယ်နော်အဲပြီးလို့ရှိရင်နော်ခုနကပြောသလိုပေါ့နော်ပထမ၃လနော်ကလေးလေးဖြစ်တည်နေတဲ့ကာလမှာနော်ဝေးရပါချုပ်ရင်းချက်တွေဖြစ်တတ်တယ်နော်အဲ့ဒါကြောင့်မို့လို့ကျွန်မတို့ကနော်ဒီကလေးလေးကိုနော် structural abnormality လို့ခေါ်တာပေါ့နော်အာထရာဆောင်းနဲ့ရိုက်ကြည့်ငြင်းရတဲ့ချုပ်ရင်းချက်တွေရှိနိုင်လားမရှိနိုင်ဘူးလားဆိုတာကိုအသေးစိတ်နော်ကလေးလေးကိုနော်ကြည့်ရပါလေအဲ့ဒါကကိုဝင်အပတ်20မှာနော်အာထရာဆောင်းနဲ့ထပ်ကြည့်ရပါလေအသေးစိတ်ကြည့်ရပါလေဟုတ်ကဲ့ပါစီချိုသွေးချိုဖြစ်တဲ့လူတွေမှာအဲ့တော့ဝေးရပါနော်ချိုးရင်းချက်မှာဘယ်ဟာအဖြစ်များဆုံးလဲဆိုရင်နော်ဝေးရပါနှလုံးရောဂါဖြစ်ပွားနှုန်းအရမ်းများပါလေနှလုံးရောဂါဟုတ်ကဲ့ပါအဲ့ဒါကြောင့်မို့လို့သူကအပတ်20မှာခလေးရဲ့တကိုယ်လုံးကိုအသေးစိတ်အာထရာဆောင်းကြိုက်ပြီးတော့နော်ကြည့်တဲ့22ပတ်မှာခလေးလေးရဲ့နော်နှလုံးကိုပဲအဓိကကြည့်တဲ့နော်အာထရာဆောင်းလို့ပါတယ်။နောက်နှလုံးမှာအခန်း၄ခန်းစလုံးပါရဲ့လား။နော်သွေးလွှတ်ခန်းသွေးပြန်ခန်းတွေအကုန်ပြည့်စုံရဲ့လား။သွေးကြောမကြီးတွေနော်နှလုံးထဲကနေဖွက်တဲ့သွေးကြောမကြီးတွေပြည့်စုံရဲ့လား။နေသားတကျမှန်မှန်ရှိရဲ့လားဆိုတာကိုစစ်ဆေးရပါတယ်။ဟုတ်ကဲ့တော့အာထရာဆောင်းစကန်ကိုအပတ်20မှာအသေးစိတ်ရိုက်ရပါတယ်။တယောက်တယောက်ဆိုရင်နော်ရိုက်ပြီးတဲ့နော်ရေဒီယိုလော်ဂျစ်စာတော်တော်အချိန်ကြာကြာယူပြီးတော့ရိုက်ရပါတယ်။ပြီးရင်ကိုဝင်ရဲ့တတိယ၃လတည်းကိုဝင်သွားပြီဆိုရင်ပုံမှန်နေကောင်းနေတဲ့เนาะယောဂလည်းမရှိတဲ့ကိုဝင်ဆောင်မိခင်တွေမှာဆရာမတို့ကခဏခဏအာထရာဆောင်းပြန်ရိုက်ကြည့်ကြမလို့ဒါပေမဲ့စီးကျူသွေးကျူယောဂရှိတဲ့သူတွေဓမ္မမို့လို့ရှိရင်ကိုဝင်ဆောင်မှเนาะကိုဝင်ပတ်20ကျော်မှ
စီကျူသွေးကြောကဖြစ်ပြီးဆိုတာကိုเนาะတိလာတဲ့လူတွေမှာဆိုရင်เนาะဆရာမတို့ကိုဝင်28ပတ်ပေါ့အကြံဉာဏ်အားဖြင့်ခုနှစ်လဆိုရင်เนาะတစ်ခေါက်ပြန်ပြီးတော့အာထရဆောင်ရိုက်ရပါတယ်ကိုဝင်32ပတ်မှာလည်းပြန်ရိုက်ရတယ်ကိုဝင်36ပတ်မှာလည်းပြန်ရိုက်ရတယ်ဒါဘာဖြစ်လို့ရိုက်တာလဲเนาะစီကျူသွေးကြောရှိတဲ့လူတွေမှာသူကခလေးတွေကထွားတတ်တယ်ထွားတယ်ဟုတ်ကဲ့ပါခလေးထွားရိုက်ကြီးမွေးတယ်လူတိုင်းသိတယ်เนาะစီကျူသွေးကြောရှိတယ်ဆိုဟာခလေးကဝါတုံနေတာပဲတော့ဝတ်တုံနေတာပဲတရုံတခဲချစ်စရာကြီးဒါပေမဲ့အဲ့ဒီတရုံတခဲချစ်စရာကြီးဒီကလေးလေးမှာစီကျူသွေးကြူဖြစ်တဲ့အမေကမွေးလိုက်တဲ့ကလေးမှာเนาะသူကအန်ဒီရရှိနိုင်တာတွေအများကြီးရှိတယ်အဲ့ဒါကြောင့်မို့လို့เนาะဝလွန်းရင်လည်းမကောင်းပါဘူးကလေးကအရင်ကြီးတဲ့အခါကျတော့ဘယ်နည်းနဲ့မှမွေးလမ်းကြောင်းကမမွေးနိုင်အခါကျရင်ဆရာမတို့ကခွဲမွေးရဖို့ဖြစ်လာတယ်ခွဲမွေးခြင်းဒီရိုးရိုးမွေးပါခြင်းထက်အမြဲတမ်းအန်ဒီရပိုများပါဟုတ်ကဲ့ပါမြန်မာပြည်မှာဆိုရင်ဖိုက်ခွဲပြီးငွေးတယ်ဆိုတာအရန်ခက်စားနေတယ်အဲ့ဒါကိုဆရာမကြီးကဒီနေရာနေပြီးတော့ကြုံလုံးနေပြောချက်နဲ့ဟုတ်ကဲ့ပါအမတပါဝလမ်းကြောင်းကငွေးတာဟာအကောင်းဆုံးပါပဲစီကျူသွေးကျူရှိတဲ့လူတွေကိုဆရာမတို့စိတ်ကူတဲ့နေရာမှာလည်းပဲเนาะအမြဲတမ်းဆရာကြီးဥက္ကုကိုပြောသလိုစီကျူသွေးကျူရအောင်ထိန်းနေเนาะသူလုတ်တတ်မှတ်ထားတဲ့เนาะအတွင်ပေါင်းအတွင်ကိုဝင်အောင်ထိန်းနေဆိုတာဆရာမတို့ကခလေးအရန်ကြီးကြည့်ထွားလာမှာ10ပေါင်း11ပေါင်း12ပေါင်းနေမမွေးအောင်လို့ထိန်းတာပါเนาะမိခင်ရဲ့သွေးထဲမှာသွေးကြိုတွေများတာနဲ့အမျှเนาะခလေးစီကိုရောက်မယ်ခလေးကအဲ့ဒီเนาะဂလူးကို့စ်တွေကိုသုံးဆွဲပြီးသူ့ရဲ့ကြီးထွားနှုန်းကညံလာမယ်ဆိုတော့ခလေးကြီးလာတာနဲ့အမျှเนาะအမေရဲ့မွေးလမ်းကြောင်းမှာဒုက္ခပေးတတ်တယ်เนาะအဲ့ဒါကြောင့်မလို့ဆရာမတို့ကเนาะခလေးကိုပုံမှန်တိုင်းကြီးထွားရဲ့လားเนาะကိုလက်နဲ့ဆန်းတာအပြင်နော်အာထာဆောင်နဲ့ပါရိုက်ပြီးတော့တည်တည်ကြာကြာကြည်ရပါတယ်နော်ကိုဝင်ရှိပြီးမှစီကျူသွေးကျူဖြစ်လာတဲ့လူတွေတော့အစတော့ကမရှိဘူးအပတ်20ကျော်မှဆရာကြီးကပြောတဲ့ gestational diabetes mellitus လို့ခေါ်တဲ့ကိုဝင်ကြောင့်ဖြစ်သောစီကျူရောဂါဖြစ်ရင်သူတို့ကကြတော့နော်ခလေးကြီးထွားတဲ့ဥစ္စာမသိလိုက်ရင်ဆရာမတို့ကခလေးတော်တော်ကြီးလာမှတစ်ပတ်နဲ့တစ်ပတ်ပြန်ဆန်းကြည့်တဲ့အချိန်မှာနော်ဟာခလေးကတော်တော်ထွားလာပါလားနော်တဲ့အိမ်ရဲ့အမြင့်ကိုဆရာမတို့ကတိုင်းတယ်နော်လက်နဲ့တိုင်းတယ်ပီကျိုးလေးနဲ့ဆွဲတိုင်းတယ်အာဒီနှစ်ပတ်အတွင်းမှာတဲ့အိမ်အမြင့်ကအရန်ကြည်လာတယ်နော်ခလေးရအရန်ထွားလာတယ်ဟေ့ဆိုအဲ့တော့မှစီကျူသွေးကျူကိုပြန်စစ်ရတာမျိုးတွေလည်းရှိတယ်နော်ပုံမှန်စစ်နေတဲ့အချိန်မှာမတွေ့ဘူးသူကဖြစ်ချင်တဲ့အချိန်ဖြစ်မှာလေနော်ဘယ်အချိန်ဖြစ်မယ်လို့သူကပြောလို့မရဘူးတယောက်နဲ့တယောက်နဲ့မှာမွေးကန်နီးမှာဖြစ်တဲ့လူတောင်ရှိတယ်နော်အဲ့ဒါဆိုမွေးကန်နီးတလနှစ်လအလိုလေးမှာခလေးရချက်ချင်းကြီးလာတယ်ပထမပိုင်းတော့ခလေးရမကြီးဘူးတိတ်မထွားဘူးတိတ်မထွားဘူးဆိုတော့ဒါပြီးတော့ဝေကန်နေတဲ့ကြောင်ခလေးကကိုဝင်ကဘိုက်ကအရန်ကြီးကြီးလာပြီးတော့เนาะခလေးကတအားထွားလာတာမျိုးတွေရှိတယ်เนาะအဲ့ဒါမျိုးတွေဆိုရင်ဆရာမတို့ကပြန်ဆေးရပါတယ်နောက်ပြီးတော့ဆရာကြီးကိုပြောတဲ့เนาะအရင်တည်းကစီကျူသွေးကျူရှိတဲ့အပြင်သူ့မှာငကိုတဲ့ကယောဂအခန်းရှိခဲ့တယ်เนาะဆရာကြီးပြောပြတယ်နှလုံးယောဂအခန်းရှိတယ်เนาะမျက်စိအမြင်အာရုံကိုထိခိုက်လာတာရှိတယ်အထူးသဖြင့်ကြောက်ကပ်ကိုထိခိုက်ထားတဲ့အမေတွေဆိုရင်ကျမတို့ခဏခဏခေါ်ကြည့်ရပါတယ်เนาะဆရာကြီးတို့ ਨੇ joint ကဲပေါ့အတူတူတစ်ခါတည်းကြည့်တာအမေကိုနှစ်ခါမလာရအောင်เนาะတမားတော်စီကျူသွေးကျူဆိုင်ရာเนาะဟော်မုန်းဗေဒအထုကုဆရာဝန်ကြီးတွေရောဒီဘက်ကတာဖတ်မီရအထုကုဆရာဝန်ကြီးတွေရောအတူတူကြည့်တယ်เนาะအဲ့လိုအမေမျိုးကြလို့ရှိရင်တမန်ခေါ်တာထက်ဆိုင်သူ့ကိုအနီးကမကြကနာခေါ်ရပါတယ်အဲ့ဒါကြောင့်မလို့စီကျူသွေးကျူရှိတဲ့เนาะမိခင်တွေเนาะအမျိုးသမီးတွေကိုဝင်ဆောင်မယ်ဆိုရင်ကိုသည်သူများထက်ဆိုင်ရင်တော့เนาะဆရာဝန်နဲ့ခဏခဏတွေ့ရမယ်ဆိုတာကိုသိထားပါဒါမှလည်းမိခင်ရောခလေးရောနှစ်ဦးစလုံးကြမ်းကြမ်းမာမာနဲ့လူလောကမှာဆက်လက်ပြီးတော့နေထိုင်သွားနိုင်မှာဖြစ်ပါတယ်။ Zifam Caring for Wellbeing